ရခိုင်က3100နဲ့ရောင်းနှံထိတိုက်ခန်းလဲကိုယခု350ရှော့ရောင်းပြီးနေတဲ့အထူးခွင့်ရေးကိုလက်လွတ်မခံပါနဲ့ခင်ဗျ။အခန်းကျကျနေရာကျကျတန်းတန်းပြပြအခန်းရှာနေသူတွေအတွက်ရန်ကုန်မြို့ရဲ့လူစီကားလူကြိုက်များတဲ့နေရာဖြစ်တဲ့တောင်ဝေးတောင်ဝေးကိုမှတောင်ဝေးအဝိုင်းတောင်ဝေးပလာဇာတို့အနီးတမင်ဘီယန်လမ်းမပေါ်မှာရှိတဲ့ထိတိုက်ခန်းကိုတင်းအတွက်ဖော်ပြပေးလိုက်ပါတယ်။18ပေ60လောက်ကျဲတဲ့မီနီကွန်ဒိုလိုအခန်းကို3100နဲ့ရောင်းပေးမှာပါတယ်။အိမ်ခန်းတစ်ခန်းပါရှိပါတယ်။ရန်နာနဲ့မင်းတကားကိုတွန်းတကားများတက်ဆက်ပေးထားပြီးအခန်းတွင်တကားများကိုတက်သားသုံးထားပါရတဲ့။ပြင်အစဉ်အပိုင်းဆိုင်ရာကိုလုံးဝပြောစရာမရှိအောင် ready လုပ်ပေးထားတဲ့ဒီအခန်းကိုကျန်းကျန်းတက်လို့အသေးစိတ်သိရှိခြင်းနဲ့ဆိုရင်တော့ comment တွင်ဖော်ပြထားသောဖုန်းနံပါတ်လိုက်ရိုက်ဆက်သွယ်ချိန်ဆက်နေနိုင်နိုင်ပါတယ်ခင်ဗျာ။myanmarhouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်